Saya nak nak cara gaya begitu,
ဒါကြောင့်ဒကာရမတို့ရောက်တော့မှာပဲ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 ဆိုတဲ့ညာကြီးတွေကရောက်ခွင့်လိုက်တာ
ဘောကြာအဲ့ဒီလေကိုဒီညာကူပါလေဒါဖြင့်သူပဲစိန်ကြမှာကူမှာတော့
ိုကိုယ့်အကူပြန်မှသူကြည့်မယ်မှန်ပါဘူးသူ့လိုချင်လို့မရဘူးတခါကျဒီညာညက်မှာဒီညာကဖြစ်တဲ့ကိုအမြင်ရက်မှာမအမြင်များလို့ပြန်ပါမှာဖြစ်တဲ့မရှိတဲ့ကကြည့်မယ်နာမ်ဘုရားပြည့်စုံတဲ့ကျမ်းကမှန်ပါဘူးမောင်နေသဘောကျအဲ့ဒါဓမ္မရပိစိတကျမ်းကပဲတဲ့ရက်မှကူးမယ်ဆိုတာတရားဓမ္မကြီးမှတ်မိကြမှန်ပါဖြစ်တဲ့နေနေညာရက်ပါမှဖြစ်တဲ့ဆုံးတဲ့နိဗ္ဗာန်ကိုအဲ့ဒါငါ့ကတရားဓမ္မကြီးတမင်းညာနားနဲ့ယနေ့မထောင်ပါနဲ့ဓမ္မနာလေးကြည့်ရဲ့မှန်ပါနားလည်းကြားရတာဘုရားဖြစ်ဖြစ်လေဒီနေ့ဆရာပြောတာသမဏမညာဘောရီတော်ကိုသမ္မာပါပြီးတော့လည်းပေါ်ချက်ကလေးတွေကြီးပဲပြောနေတယ်ဆိုတာကိုလည်းသတိထားပါအမှန်ပါဒီလိုလေးဉာဏ်လို့သိနေပြီဆိုလို့ရှိရင်ဖြင့်နာသိနေပြီလို့လည်းမလားရှင်နဲ့မှန်ပါငာနေပြီဆိုတာလည်းမှန်ပါလာရင်သရုပ်သာဝိဇ္ဇာပြောင်းမှန်ပါလာရင်သရုပ်သာဝိဇ္ဇာပါတော့ကြာအုပ်သွားတဲ့ကြဲတတ္တရာပြန်ကြမှန်ပါပရိစ္ဆေကတော့ပြန်ကောက်အောင်မကောက်အောင်ကောက်အောင်ဒါလုံးကြီးလို့လာဒီမှာအောက်ပြန်ဆင်းလိုက်တဲ့စစ်တွေကကျဲနာပါဘူး။မနာဘူးလေ။ဒီကံဒါဖြင့်တပည့်ရဲ့လူပြားလုံးကြီးကြနာပြောပါလို့ဆိုတော့မှာ။နာဘူးကပြိစ္ဆာကျန်တာသူကြလာတာပါ။ပရိပါဒသမိုင်းလုံးကွာမြင့်ကျက်တဲ့အစဉ်အတိုင်းကမြင့်ကျက်သမှတ်စီမင်းတို့ကဘယောကမချုပ်သမှတ်နေလဲ။မှန်ပါ။သဘောကျရဲ့။လူချင်းကလည်းဘယောကမချုပ်ပါနဲ့။ဒီပြည့်တဲ့နမနဲ့ကရင်းကျက်ပါကြီးတဲ့သဘောကြရလားရင်းကျက်ပါကြီးဆိုတော့သာသံပါးကြီးစူးသံပါးကြီးပြည့်တဲ့နမနဲ့ကအများကြီးတိုက်နေပြီမှန်ပါသဘောပါရပါနဲ့ပါတိုက်အများကြီးတိုက်ပြီးကြတာမျိုးလို့ရှိရင်ဖြင့်ဇာဝမမခေါ်လို့ရှိရင်တဲ့ဇာရမလေးတဲ့ဒီကစူးအစွမ်းကိုမြင်တယ်ဒီနေ့ဖြစ်တဲ့ကိုမြင်ရတာအစွမ်းကိုမြင်တယ်ဒီနေ့ကြာတော့သူဟာခင်ဗျားတို့ကဘာမှဘယောကမကူအောင်သူ့ဟာဒီနိဗ္ဗာန်ကကူပါမှန်ပါသဘောကျဒီညာကြီးသူ့နေတဲ့ညာသူ့ဟာသူ့ကူတော့မှန်ပါဘာရက်မှကူမလဲဆိုလို့ချင်းပြန်တယ်ရတယ်ဖြစ်တဲ့မြင်မှုမြင်ကျမှဖြစ်တဲ့ဆုံးတဲ့ပဲကူမယ်မှန်ပါကိုကူတယ်တော့မှန်ပါအဲ့ဒါဘုန်းကြီးကသတိပေးလိုက်ရရမှာကိုရရှင်တော့မရဘူးပေါ့။မှန်ပါ။ရရှင်တော့ဒီကျွန်တော်ဘောက်ပေါ်အောက်ကျသွားလို့။မှန်ပါ။ဘာလို့ဒီအောက်ကျသွားမလဲဆိုရခြင်းဖြင့်နားတော့မတတ်နိုင်မှသုံးပြန်ဆင်းသွား။မှန်ပါ။သဘောကျ။နားရောက်မှသိကြပြီလား။သိရမှပြန်ဆင်းသွား။သုံးပြန်ဆင်းသွား။အဲသုံးပြန်ဆင်းသွားတဲ့ပုဂ္ဂိုလ်သုံးဖို့ပြန်လိုက်ရတော့မယ်။ပြန်လို့ရတော့မယ်ဆိုတော့ဆရာကူကြီးစောစောကပြောခဲ့ပါပြီ။မှန်ပါ။မပြောရဘူးလား။မှန်ပါ။ဘိုင်းတော်ရေးသေးသေးကြာကြာသိတော့မှဓမ္မတို့လေးနာပါလို့အရေးကြီးတာလည်းရှိသေးတယ်။